ားလုံးပဲမင်္ဂလာပါရှင်။ဆရာသိုးဆောင်ရဲ့ငါရဲ့ဒေဝီဆိုတဲ့ဝတ္ထုလေးကိုအပိုင်းငါအနေနဲ့ဆက်လက်ဖတ်ပြပေးမှာဖြစ်ပါတယ်ရှင်။အခန်း24ဒါကဘလို့ဖြစ်တာလဲသား။ဦးလေးကသူ့ဖုန်းထဲကဗီဒီယိုတစ်ခုကိုဖွင့်ပြရင်ကျွန်တော်ကိုမေးလာတယ်။ယူကြည့်တော့ဗီဒီယိုထဲမှာကျွန်တော်တယောက်တည်းစကားတွေပြောနေတယ်။ကျွန်တော်ကိုတယောက်ယောက်ကဖုန်းနဲ့ခိုးရိုက်ထားတယ်ထင်ပါရဲ့။ကျွန်တော်ဖះနဲ့စကားပြောနေတာပါဦးစော။ဦးလေးမျက်နှာတစ်ချက်တီးသွားတာကိုမြင်လိုက်တယ်။စကားကိုအဲ့လိုပြီးစလွယ်ပြောတာမျိုးဦးစော်မကြိုက်ဘူးသား။အဆောင်မသားဘသူနဲ့အဆင်မပြေတာလဲ။ဒါသားတယောက်ယောက်ကိုရွဲ့နေတာမလား။မဟုတ်ဘူးဦးစော်။အဲ့ဒီညကဖះရောက်လာလို့ကျွန်တော်အပြင်ထွက်ပြီးဖះနဲ့စကားပြောနေတာ။ဦးလေးကိုကျွန်တော်လိန်ဖို့မရှိပါဘူး။ဒါဟာအမှန်တရားပဲလေ။ဒါပေမဲ့ဖုန်းထဲမှာဘာလို့ဖះပုံမပေါ်တာလဲတော့ကျွန်တော်မသိဘူး။ဦးလေးကကျွန်တော်ကိုတေချာကြည့်နေလေရဲ့။လေအေးပိစက်တက်ထားတဲ့ဦးလေးရုံငန်းထဲမှာကျွန်တော်အနှဲငယ်အိုက်ဆက်သလိုခံစားနေရတယ်။ဦးလေးကတပြင်းကိုခြာရင်ကလထိုင်ကိုကြောမိထိုင်ချလိုက်တယ်။ကျွန်တော်ကိုတစုံတရာပြောချင်နေပုံပါပဲ။အဲ့ဒီတစုံတရာအတွက်လည်းစဉ်းစားနေပုံရတယ်။ဟုတ်ပါပြီ။မင်းပြောသလိုဖះနဲ့စကားပြောတယ်ပဲထားပါတော့။အဲ့ဒီဖះအကြောင်းဦးစော်ကိုနည်းနည်းလောက်ပြောပြပါလား။သူကကျွန်တော်တို့ကတော့နေတဲ့ဖះပုံစံမျိုးတော့မဟုတ်ဘူး။အပြာရောင်ဘောင်းမီပေါ့ပွားကြီးနဲ့အပြာရောင်တပည့်ကြီးတစ်ထည်ကိုအမြဲခြုံထားတယ်။သပင်ရှည်နဲ့နှကမ်းမွေးလည်းရှိတယ်။ပြီးတော့ဖက်နှက်လည်းမရှိဘူး။မင်းနဲ့ဘာတွေပြောတာလဲ။သူကျွန်တော်စီမလာလာကြလို့ဘယ်ရောက်နေတာလဲမေးကြည့်တာ။ပင်လေတဲ့ကိုလှေစည်းထွက်နေတာတဲ့။မိုးရွာပြီးအဝတ်တွေစိုးကုန်လို့လှေပေါ်မှာလည်းမီးမွေးပြီးမီးလုံခဲ့ရသေးတယ်ပြောတယ်။ငါးအကြီးကြီးတွေပစုံအကြီးကြီးတွေလည်းရှိတယ်တဲ့။ဒီတခါပင်လေကိုခྱི་ထွက်ရင်ကျွန်တော်ကိုပါခေါ်မယ်တဲ့ဗျ။ကျွန်တော်ကိုကြည်နေတဲ့ဦးလေးမျက်နှာဟာကြည်လင်နေရာကနေတဖြည်းဖြည်းအုံမှိုင်းလာပါတယ်။ခနာရင်းမှာအသက်20လောက်ပိုမိုအိုစားသွားတယ်လို့ထင်မိလိုက်တယ်။ตาဘာတွေဖြစ်နေတာလဲ။ตาတခုခုဖြစ်နေတယ်။ตาကိုကြည်ရတာအရင်လိုမဟုတ်ဘူး။ဦးစော်လည်းအရင်လိုမဟုတ်တော့ဘူးလို့ကျွန်တော်ပြောချင်ခဲ့တာ။ဒါပေမဲ့ပြောမထွက်ပါဘူး။တေချာတာကတော့ဦးလေးလည်းအရင်လိုမဟုတ်တော့ပါဘူး။အိမ်မှာရရှိခဲ့တဲ့နှွေးထွေးယူဆိုင်မှုတွေဟာတဖြည်းဖြည်းနဲ့ပြေလွင့်သွားခဲ့ပြီလို့ကျွန်တော်စိတ်မှာခံစားနေရတယ်။ဒါကလည်းဦးလေးဟာစိတ်ယုံမှလူကြီးဖြစ်နေတဲ့အတွက်သွေးသားရင်းပေါ်မျက်နှာသာပေးတယ်ထင်ပါစို့လို့ခက်ရှောင်ရှောင်နေတာလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့ခက်တာကကျွန်တော်ရဲ့ပင်ကိုယ်စိတ်မှာထိုးအရာတွေကအရေးကြီးနေတာလေ။မန်နေဂျာဖြစ်တဲ့အတွက်စိတ်ယုံကထားတဲ့တီးတန့်အဆောင်မှာဦးလေးကနေရတယ်။ကျွန်တော်ကတော့တခြားတာဝန်ဝန်ထမ်းတွေနဲ့အတူယောက်ျားလေးတန်းရမှာထားတယ်။ဒီတော့ကျွန်တော်ဘွားရဲ့တီးတန့်ဆန်ဆန်ခြင်းတွေဟာအလုံးစားဝင်တဲ့ရက်မှာပဲပြန်လဲရှင်သန်လာခဲ့ရတော့တယ်။အဆောင်မှာကျွန်တော်အပေါ်ဘယ်သူမှဟဲ့ဟဲ့ပဲပဲမရှိကြပါဘူး။မန်နေဂျာတူဖြစ်နေလို့အစာပိုင်းမှာလူအချို့မေးထူးခေါ်ပြောလုံးကြတော့လဲ။နောက်ပိုင်းသူ့အလိုလိုဘာကြောင့်ရင်မသိရှောင်လွှဲသွားကြပါတယ်။ပိုဆိုးတာကဦးလေးဟာအခုဆိုစိတ်ယုံမှာအချိန်ပြည့်မရှိတော့ပါဘူး။တပတ်ခြားတစ်ခါဆိုသလိုရုံးချုပ်ကိုတလှည့်စီရုံးသွားထိုင်ရတာလို့ဒီကလူတွေရဲ့ရှိတဲ့မျိုးကိုရတဲ့မျိုးဆက်ဆံရေးမျိုးကိုကျွန်တော်လှလှပပကြီးခံစားလိုက်ရတယ်။ဦးလေးစက်ယုံမှာရှိချင်းဆိုနှွေးထွေးတဲ့အောင်အခေါ်ပြောမျိုးသူတို့ဖန်တီးတတ်ကြပေမဲ့ဦးလေးမရှိချင်းတွေမှာတော့အေးဆက်တာထက်ကိုပုံမူအေးဆက်အောင်သူတို့လုပ်ပြနိုင်ပါတယ်။ကျွန်တော်အတွက်ခံစားသွားတာတစ်ခုကလစာလေးစုပြီးဖုန်းလေးတစ်လုံးဝယ်လိုက်နိုင်တာကိုပါ။အခုဆိုပြင်ပလောကမှာကျွန်တော်ကိုဘယ်သူမှအဆက်ဆံမလုပ်ကြပေမဲ့လေဖုန်းထဲမှာကျွန်တော်လူချင်းနဲ့နှွေးထွေးမှုအားပေးမှုတွေကိုရှာဖွေနိုင်ပြီလေ။စက်ယုံတန်ရှိရင်းလေးက GM ကိုရိုင်းသားကိုရုံးငန်းခေါ်တွေ့တယ်ဆိုအဲ့ဒါကရောဘာဖြစ်လို့လဲ။ခေါ်တွေ့တယ်လေ MD ကတောင်သားကိုတိတ်တခွေလက်ဆောင်ပေးလိုက်သေးတယ်။ဘာလို့ဖို့လဲ။ခါပြတ်သွားတဲ့ဒီကောင်လေးတွေကိုပြန်ဆက်ဖို့။ဦးလေးမှာမျိုးလုံးတစ်ဖက်မှေ့ကျင်းသွားလေရဲ့။ကျွန်တော်စကားကြောင့်နဝေတိန်တောင်လည်းဖြစ်သွားပုံရတယ်။အဲ့ဒီနေ့ကပေါတူးကင်သူတကယ်ပေါတူးကင်သူကကင်မျက်ခုံသူကခုံမိရှို့သူကရှို့နဲ့စိတ်ယုံတယုံလုံးလုံအားပေးတဲ့နေ့ကပေါ့ပေါတူးကင်ထားတဲ့လူတစုကအမိုက်တွင်းတွင်းရင်းမြေသားရဲ့အတွင်းဘက်အလွှာစီမှာရှင်သန်နေထိုင်ဖို့ကြိုးစားနေတဲ့တီကောင်ငယ်လေးများကိုမစူးမစမ်းအပိုင်းပိုင်းဖျက်ပစ်လိုက်ပါတယ်ကူရကေရမဲ့နေတဲ့တီကောင်ပိုင်းပိုင်းလေးတွေဟာမြေမှာလူးလို့ရင်နာကျင်မှုကိုအကြီးကျယ်ခံစားလို့နေပါတယ်ရဲစဲသူတစုကတော့ထိုအရာကိုပဲဟာသတပုံလို့ရှုမြင်ရင်ရေလို့မောလို့နေရဲ့ထိုစင်မှာပဲကျွန်တော်အနာတွင်သူအပြာရောင်ဖះရဲ့အတန်တော်ဟာအင်းပြည့်အားပြည့်နဲ့ရောက်လို့လာခဲ့တယ်ချစ်သားသူတို့လေးတွေကိုကဲတင်မှာဒါချစ်သားလုံးရမယ်အလုပ်ပဲ
အတန်ဆုံးဆုံးချင်းနောက်တစ်ကြိမ်တူးဆွားဖို့တာဆူနေတဲ့ပေါက်တူးသမားကိုကျွန်တော်တွန်းလှည့်ပြလိုက်တယ်။ဘာဖြစ်မှန်းမသိရှာပဲပေါက်တူးသမားမှာအတော်လှန်လန်းကိုလွင့်သွားပါတယ်။သူ့ကိုကျွန်တော်မကြည့်အားပါဘူး။အရေးကြီးတာတီကောင်လေးတွေပါ။ချက်ချင်းပဲခါးလေကပြက်ပြီးအလံတကြားတွန့်လင်းနေတဲ့တီကောင်လေးရဲ့ခန္ဓာကိုယ်နှစ်ပိုင်းကိုလက်နဲ့ကင်ပြီးကျွန်တော်တိတ်ဆက်ပေးလိုက်တယ်။ဒါပေမဲ့ထိုးရဟာအဆင်မပြေခဲ့ပါဘူး။ဒီကောင်လေးရဲ့ခန္ဓာကိုယ်ဟာပြန်ဆက်မသွားတဲ့ပြင်ပိုလို့တောင်လှုပ်ရှားလူးလွန်လာတာမြင်ရပါတယ်ထိုခဏမှာပဲကျွန်တော်အတွေးတစ်ခုကိုရလိုက်ပါရဲ့ထိုအတွေးကလူတွေလက်ကျိုးချေကျိုးရင်လုံးနေကြကုသနည်းတစ်ခုပါကျိုးတဲ့ဒဏ်ရာတစ်ဝိုက်ကိုပတ်တီးစီပြီးကြောက်ပတ်ဒီကင်ပေးလိုက်ခြင်းဖြင့်အချိန်တစ်ခုကြာပြီးတဲ့နောက်မှာပြန်ကောင်းလာတတ်မှန်းကျွန်တော်မြင်ဘူးကြားဘူးထားပါတယ်ဒါနဲ့ပဲရေအိမ်ဆက်ကရှွန့်တဆုပ်ကိုခူးယူပြီးလက်မှာစီးအောင်နယ်လိုက်ပါတယ်ပြီးတော့အပြားလေးတွေပြပြီးဒီကောင်ရဲ့ခန္ဓာကိုယ်အစိပ်ပိုင်းလေးများကိုလက်နဲ့တိတ်ဆက်ခါရှွံများလေးပေါ်တင်းပြီးအိတ်လိုက်လိမ့်လိုက်ပါတယ်ရှွံနဲ့ဒီကောင်ကတ်သွားအောင်လဲအပေါ်ကနေလက်နဲ့တင်းသလောက်ဖိထားပေးလိုက်တယ်ဒါနဲ့မပြေးသေးပါဘူးစေယုံကွန်ကရစ်လမ်းပေါ်ကကြောက်မှုအချို့ကိုပါယူပြီးထိုရှွံလိမ့်လေးတွေပေါ်မှာထပ်သိမ့်ပေးလိုက်ပါတယ်ထိုနည်းတိုင်းပဲပြတ်နေသောနောက်အကောင်လေးများကိုကျွန်တော်ထပ်မံကဲတင်လိုက်ပါတယ်ဒါဟာကျွန်တော်ရဲ့မေတ္တာစေတနာပါဒီလုံးရက်အတွက်အပြာရောင်ဖျားဂုံယူမှာဖြစ်သလိုစေယုံကအချောင်းဝင်တဲ့တွေလည်းဂုံယူကြလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ထင်သည့်အတိုင်းပါပဲတန်ရှင်းလုံးနေကြသူအားလုံးဟာလုံးလက်စအလုံးများကိုရက်ပြီးကျွန်တော်လုံးတာကိုင်နာမှန်သမျှကိုအံ့ဩတကြီးနဲ့ဝိုင်းကြည့်နေကြရဲ့တချို့ဆိုကျွန်တော်ဘောသဘောကျလုံးလို့ရေတောင်ရေနေလိုက်ကြသေးတယ်တွန်းလဲခံလိုက်ရတဲ့ပေါတူးသမားဟာစိတ်မဆိုးတာကိုကကျွန်တော်ကိုသူတို့သဘောကျကြောင်းတက်တည်လေဒါပေမဲ့ဘာကြောင့်ရမသိပါဘူးတိတ်မကြခင်မှာပဲထိုကိစ္စနဲ့ကျွန်တော် GM ရုံးငန်းကိုရောက်သွားခဲ့ရပါတယ်မှတ်မှတ်ရရအဲ့ဒီနေ့ကစက်ရုံမှာဦးလေးမရှိပါဘူး GM ကအသားမဲမဲအရက်ရှည်ရှည်နဲ့ထိတ်ပြောင်ပြီးဘိုက်ဘူးလူသားတူပါသူ့အရဲ့အမောင်းသူ့ဟိတ်ဟန်ကြောင့်စက်ရုံကလူတိုင်းသူ့ကိုကြောက်ကြပါတယ်စကားပြောပြတယ်လို့အပြစ်ပေးလဲရက်ဆက်သူပါဒါပေမဲ့အဲ့ဒီနေ့က GM ရဲ့ပြောစကားတွေဟာကျွန်တော်အပေါ်ရေတံဆွတ်နေတယ်လို့ပါပဲဆိုတော့မင်းကပြက်သွားတဲ့ဒီကောင်လေးတွေပြန်ဆက်အောင်ကြောက်ပတ်ဒီကင်ပေးတာပေါ့ဟုတ်လားဟုတ်ပါတယ်ဆရာမင်းကိုဘယ်သူတင်ပေးတာလဲမင်းဦးလေးလားမဟုတ်ပါဘူးကျွန်တော်ဘာသာတွေးကြည့်တာပါ GM ကဘာကြောင့်ရမသိရေပါတယ်ပြီးတော့တကယ်ရောပြန်ဆက်မှာလားအဲ့ဒါတော့မသိသေးပါဘူးဆရာလူတွေတောင်ကြောက်ပတ်ဒီစီရင်တလားလောက်ကြာတတ်တာဆိုတော့သူတို့ကိုလည်းအချိန်ပေးရနိုင်မယ်ထင်ပါတယ်ဒါပေါ့ပေးရမှာပေါ့ချက်ချင်းတော့ဘယ်ပြန်ကောင်းမှာလဲဟုတ်တယ်မလားGM ကအကြောင်းမဲ့ရည်ပြန်ပါတယ်ထိုးစင်မှာပဲစပွဲပေါ်မှာအထိုင်ဖုံးမှာထမီလာတော့ GM ကဖုံးခွက်ကိုမကင်ပဲခလုတ်တစ်ခုကိုနှိပ်တယ်ဟုတ်ကဲ့ MD ပြောပါကဲကိုမြင့်သူတော်ပါတော့ရေရလုံးလုံးကျမဦးရင်နာနေပြီထက်ဆမနေနဲ့တော့သူ့ကိုတိတ်တခွေသာလက်ဆောင်ပေးလိုက်ပါကြာဖုံးစီစပီကာမှာထွက်လာတဲ့ MD ရဲ့စကားကြောင့် GM မှာအနေငယ်ဝေဝါးသွားပုံရတယ်ရှုံးနဲ့ကြောက်ပတ်ဒီစီးတာထက်တိတ်နဲ့ကတ်တာကပုံမြဲမယ်လို့ကျမတွေးမိလို့။အော်ဟုတ်ကဲ့ဟုတ်ကဲ့ GM ကသဘောကျရေပြန်တယ်။ပြီးတော့ဖုန်းခလုတ်ကိုနှိမ့်လိုက်ရင်တွေ့လား MD ကတောင်မင်းကိုသဘောကျနေပြီ။နေအောင်နေအောင်မင်းကိုတိတ်တခွေရှာပေးလိုက်မယ်။တောင်းကြတော့အမဲရောင်မီးတိတ်တခွေကျွန်တော်ရှေ့ရောက်လာတယ်။ MD ပြောသလိုပဲတိတ်နဲ့ကတ်ကြည့်အောင်ပေါ့ကွာ။အဲ့ဒါကမင်းရဲ့ရှုံးပတ်ဒီထဲတော့ပိုကောင်းမှာပေါ့။ဟုတ်ကဲ့ဆရာ။ကျွန်တော်ထွက်လာတော့နောက်ကျောစီမှာ GM ဦးမြင့်သူရဲ့ရေတံတွင်တွင်ကိုကြားရတယ်။ဒါပေမဲ့ကျွန်တော်ကျေးဇူးတင်ပါတယ်။အခုဆိုကျွန်တော်မတွေးမိတဲ့နောက်တနည်းနဲ့ဒီကောင်လေးတွေကိုကယ်တင်နိုင်တော့မယ်လေ။ဒါပေမဲ့ GM ရဲ့လုံးနဲ့ရေပုံရဲ့နီးကိုတော့တိတ်သဘောမတွေးမိဘူး။တိတ်တခွေးကိုပေးခိုင်းလိုက်တဲ့အတွက် GM ထက်စာရင် MD ကပို့ပြီးတရားများပေါ်ညှာတာစိတ်ရှိတယ်လို့ကျွန်တော်တွေးမိပါတယ်။ MD ရဲ့နာမည်ကဒေါ်ထိုက်ထိုက်စံမှာကျွန်တော်စေယုံရောက်တာနှစ်ပတ်လောက်ရှိပြီဆိုပေမဲ့ခုချိန်ထိဒေါ်ထိုက်ထိုက်ဆန်ကိုမမြင်ဘူးပါဘူးဒါဟာလဲကျွန်တော်လုပ်ကံရတဲ့တာဝန်နဲ့ MD နေထိုင်ရတဲ့ဝင်းကျင်ကအကွာကြီးကွာလှလွန်းလို့ပါကျွန်တော်မှမဟုတ်ပါဘူးကျွန်တော်လိုအောက်ခြေဝန်ထမ်းတွေအားလုံး MD ကိုဘယ်သူမှမမြင်ဘူးကြပါဘူးဒါပေမဲ့ဦးလေးလိုလူကြီးပိုင်းတွေနဲ့နှုတ်ဖျားမှာတော့ဒေါ်ထိုက်ထိုက်ဆန်ဆိုတာကမပါမဖြစ်တဲ့နာမည်နာမတစ်ခုပေါ့ဒါနဲ့ပဲရှုံပေးထားတဲ့ဒီကောင်လေးများကိုပြန်ထုတ်ပြီးတိတ်နဲ့ကတ်ပေးလိုက်ပါတယ်ဒါပေမဲ့ရှုံတဲ့ကထုတ်စင်မှာပဲဒီကောင်အချို့ဟာမလှုပ်ရှားနိုင်တော့ပါဘူးသူတို့တွေပင်ပန်းနေကြပြီထင်ပါရဲ့သို့မဟုတ်ရှုံနှွင်းနှွင်းနဲ့အနာယူငြိမ်သက်နေကြတာလည်းဖြစ်နိုင်ပါတယ်တိတ်ကပ်ပေးလိုက်တဲ့ဒီကောင်လေးတွေဟာရှုံအောင်ပေးကြ
ပေးချခြင်းထက်ပုံမှန်မြဲမြံလိမ့်မယ်ဆိုတာတော့တန်နေရဖြစ်ပေါ်မရှိပါဘူး။ဒါပေမဲ့နောက်တည့်ရက်မှာပဲဒီကောင်လေးများဟာကျွန်တော်ထားထားတဲ့မူလမြေနေရာမှာပျောက်ချင်းမလားပျောက်ကွယ်သွားပါတော့တယ်။ကျွန်တော်ပြောသမျှနားထောင်နေတဲ့ဦးလေးမျက်နှာဟာရှည်ရင်းစွဲအခြေအနေထက်အိုမင်းသွားရကနေပို၍ပင်အကြီးတန်းသွားပါလေ။ဒါပေမဲ့ကျွန်တော်ဦးလေးကိုမလိန်ခဲ့တာတော့လုံးဝသေချာပါတယ်။ကြံခဲ့တဲ့တင်းငွေတွေကလည်းအဆောင်မမင်းမရှိဘူးဆိုဘဲကူသွားတာလေ။ဒီမိကုန်းကတော့ကျွန်တော်ကိုအရှိုက်တက်တက်ထိမှန်စေခဲ့တဲ့မိကုန်းပါပဲတော်တော်လေးတုံ့လှုပ်သွားရပါတယ်အဲ့ဒီကိစ္စဦးလေးတီးလို့လုံးဝမဖြစ်ပါဘူးအခုဆိုဖုန်းလေးကတစ်ဆင့်ဆက်သွယ်ထားတဲ့ကဘာလေးတစ်ခုမှာဒေဝီဆိုတဲ့မိန်းကလေးတဦးနဲ့မိတ်ဆွေတွေဖြစ်ကြပြီလေ Facebook လို့ပြောရရင်တော့ friend ပေါ့အဲ့ဒီနေ့ကလည်းဒေဝီနဲ့တွေ့ဖို့ချိန်ထားတဲ့ coffee ဆိုင်လေးကိုတယောက်တည်းထွက်လာခဲ့တာပါဒေဝီနဲ့တော့မတွေ့ခဲ့ရပါဘူးတနေကုန်မိုးတွေဆူရွှဲပြီးပြန်လာခဲ့ရတယ်။ဒါပေမဲ့တစ်ချိန်ချိန်မှာတော့တွေ့နိုင်လိမ့်မယ်လို့ယုံကြည်နေပါတယ်။ထို့အတွက်ကြောင့်လဲဦးလေးကိုပေးမသိစေချင်တာပါ။ဘာပဲဖြစ်ဖြစ်ဦးလေးတည်သွားခဲ့ရင်ကျွန်တော်တို့နှစ်ယောက်ရဲ့ဆက်သွယ်မှုတစုံတရာအနှောက်အယှက်ဖြစ်လာနိုင်တယ်လေ။ဖះခေါ်လို့ကျွန်တော်မြူတဲ့ခဏသွားတာပါ။ဒီတစ်ချိန်မှာတော့ကျွန်တော်မလိမ့်မဖြစ်လိမ့်လိုက်ရတယ်။ဖះခေါ်လို့ဟုတ်ကဲ့။ကဲပြောစမ်းပါအောင်။ဖះကမင်းကိုဘာခေါ်လို့တာလဲ။ကပ္ပစီယုံတက်တက်ပါဦးလေးမျက်မှောင်ကျုပ်ရင်ကျွန်တော်မျက်လုံးကိုတေချာစူးစိုက်ကြည့်နေတယ်ကားစီးဖို့အတွက်ကိုပဲမင်းဖះကမင်းကိုခေါ်တယ်ပေါ့ဟုတ်တယ်ဦးစောဖះနဲ့တနေကုန်ကပ္ပစီပြီးနေဆောင်တော့ကျွန်တော်ဒီကိုပြန်လာခဲ့တယ်အော်နောက်တည့်ရက်မှာပဲဦးလေးကရွှေပုံသာလန်းကအထုကူစည်းကမ်းကြီးတစ်ခုစီကျွန်တော်ကိုခေါ်သွားပါတယ်စည်းကမ်းကဆီယမာကြီးကဓမီသေးသေးလေးတစ်လက်နဲ့ကျွန်တော်မျက်လုံးကိုဟိုထိုးဒီထိုးလုပ်တယ်ခနာကိုအနှံ့ကိုလည်းသူ့နှစ်ချက်ကြီးနဲ့လိုက်ထောက်တယ်။နောက်ပြီးကြောင်တောင်တောင်မေးခွန်းအချို့ကိုလည်းမေးပါတယ်။အားရအောင်မေးပြီးနောက်မှာပဲလော်ဝေးသလိုဆေးအများကြီးပေးပြီးကျွန်တော်ကိုပြန်လှွတ်လိုက်တယ်။အဲ့ဒီဆေးတွေတောက်ပြီးသွားချိန်မှာကျွန်တော်ညတွေဟာစတင်ဒုက္ခတွေ့တော့တာပါပဲ။အခန်း25ည10နာရီအခုဆိုရင်ကျွန်တော်တို့အနာယူအိတ်ဆက်ရအမျိုးသားဆောင်ဟာအချိန်ကာလျောက်တစ်ပြေးပြေးတိတ်ဆိတ်လို့လာခဲ့ပါပြီ။မကြတိခင်ကဆူညံခဲ့သောအပြန်အလှန်စကားလုံးတွေဟာအခုတော့ပြေလွင့်သွားသောအခိုးငွေတွေလိုတိတ်ဆိတ်ရာရက်တို့ဝင်ပါထွက်ခွာသွားကြပြီကိုယ့်အရာကိုခင်းကိုချင်အောင်ကိုထောင်လို့တချို့ကအိတ်ဆက်ဖို့အတွက်အစာပြိုးနေကြပြီတချို့လည်းအိမ်ရာပေါ်လှဲရင်ကျွန်တော်လိုဖုန်းလေးဖွင့်လို့ဟိုပို့ဒီပို့လုံနေကြပြီဒါပေမဲ့တနေ့ကုန်ပင်ပန်းထားမှုတွေရသူတို့အားလုံးမကြခင်အိတ်ဆက်ကြတော့မယ်ဆိုတာအတွေ့အကြုံရကျွန်တော်အလိုလိုသိနေပါတယ်Hi Devi စာလေးတစ်ချောင်းရိုက်ပြီးသူမစီလှမ်းပို့တယ်ဒီချိန်ဟာကျွန်တော်တို့နှစ်ဦးညစဉ်ညတိုင်းစကားပြောနေကြအချိန်ဖြစ်တာကြောင့်ကျွန်တော်ပို့လိုက်တဲ့စာလေးတစ်ချောင်းဟာမမြင်ရသောနီးပညာဆက်သွယ်မှုတွေကတဆင့်သူမထံရောက်သွားပါလိမ့်မယ်သိမကြခင်မှာပဲကျွန်တော်ပို့လိုက်တဲ့စာကိုမြင်ပြီးသူမစီကစာလေးတစ်ချောင်းသို့မဟုတ်နှုတ်ခွန်းဆက်ရုပ်ပုံလေးတစ်ပုံလောက်ကျွန်တော်ထံပြန်ရောက်လာပါလိမ့်မယ်ပြီးလင်အပြန်အလှန်ကျွန်တော်တို့စကားတွေဆက်ပြောကြလိမ့်မယ်ဒါပေမဲ့တကယ်တကယ်မှာတော့ကျွန်တော်ထင်သလိုမဖြစ်ခဲ့ပါဘူးအเจ้าကသူမလိုင်းပေါ်မှာရှိမနေဘူးလေဒါနဲ့ပဲဖုန်းလေးကိုရင်ဘတ်ပေါ်တင်ရင်အချိန်တစ်ခုကြာအောင်ကျွန်တော်စောင့်နေလိုက်တယ်ထို့အခါမှာပဲဆီယမာကြီးပေးလိုက်တဲ့ဆေးတွေကအစွမ်းပြလာတော့တာပါပဲကျွန်တော်တကူလုံးအံ့ဩဖွယ်ကောင်းလောက်အောင်တဖြည်းဖြည်းထုံထိုင်းလာတယ်မျက်ခွန်တွေလေးပြီးအိတ်ချင်စိတ်တွေတရိပ်ရိပ်တိုးလာပါတယ်ညနေစာစားပြီးချိန်ကတောက်ခဲ့သောဆေးတွေကျွန်တော်ညကိုနှောက်ရှက်လို့လာနေပါပြီကျွန်တော်အိပ်ပျော်သွားလို့မရပါဘူး။ဒေဝီနဲ့စကားပြောရပါအောင်မယ်။ပြီးတော့တောင်းဆိုနေကြအရာတစ်ခုကိုမပြတ်မကွက်ထပ်မံတောင်းဆိုရပါအောင်မယ်။ဒါနဲ့ဖုန်းလေးကိုအိပ်ရာပေါ်ချပြီးရေချိုးကမ်းမှာကျွန်တော်မျက်နှာသွားတင်လိုက်တယ်။ပြီးတော့ကျွန်တော်လိုင်းပေါ်ရောက်နေပြီနော်ဒေဝီ။ဒီဒီချိန်မှာလဲသူမထမ်းမတုတ်ပြန်မှုကိုမတွေ့ရပါဘူး။ဘလို့များဖြစ်တာလဲ။တကယ်ဆိုအရင်နေ့တွေကဒီချိန်ဒီကာလမှာကျွန်တော်တို့နှစ်ဦးစကားတော်တော်များများတောင်းပြောပြီးနေပါပြီ။ပပင်းကိုချလို့စိတ်ရှည်ရှည်ထားပြီးကျွန်တော်ဆက်ဆောင်နေလိုက်တယ်။ခန္ဓာကိုယ်ငြိမ်သက်သွားလို့ပဲလားမသိပါဘူး။ဆီယမာကြီးရဲ့ဆေးရနောက်တစ်ချိန်အစွမ်းပြလာပြန်ပါတယ်။တီကျွန်တော်တကူလုံးတုံကာသွားရဲ့မဆိတ်တစောင်းဝင်လာခဲ့ပါပြီ။ချက်ချင်းဖုန်းလေးကိုဖြန့်ကြည့်လိုက်တော့ဒေဝီဖုန်းကိုဖေဖေတင်းထားလို့မိမိဖုန်းနဲ့ခိုးပို့လိုက်တာစာလေးကတဝက်တစ်ပြက်နဲ့ရက်သွားတယ်။ပြီးတော့ထပ်မံစာရိုက်နေကြောင်းတင်ကြတာပြမှုကိုဖုန်းစကရင်မှာမြင်နေရတယ်ကျွန်တော်ရင်တထိတ်ထိတ်နဲ့စောင့်နေမိပါတယ်
ဒါပေမဲ့ထူစာလေးဟာကျွန်တော်ထံရောက်မလာပဲဒေဝီပါလိုင်းမော်ကပျောက်သွားလေရဲ့မင်းငိမ့်သွားတဲ့နံမြည်လေးတစ်ခုကိုကြည့်ပြီးကျွန်တော်လှိုက်လှိုက်မောမောပါပြီးတော့ဒေဝီအတွက်အစိုးရင်စိတ်တွေလည်းရင်တွင်းမှာတမဟုတ်ချင်းဝင်ရောက်လာတယ်ဒေဝီဘာဖြစ်တာလဲဖုန်းကဘာလို့အသိမ်းခံလိုက်ရတာလဲဒေဝီအဆင်ပြေရဲ့လားဒေဝီကိုအရင်စိတ်ပူတယ်မိကုန်းနေတတိကြီးကျွန်တော်ရိုက်ထည့်လိုက်မိတယ်သို့တော့အဖြေကတော့ရောက်ရှိမလာပါဘူးဘယ်ချိန်များမီးစိမ်းလေးပြန်လင်းလာမလဲဘယ်ချိန်များစာပြန်လာမလဲဆိုတဲ့စိတ်နဲ့ကျွန်တော်မျက်လုံးတွေဖုန်းစကရင်ပေါ်ကခွာမရတော့ဘူးကြာတော့မျက်ရိုးတွေတစ်စစ်စစ်ကြိုက်လာတယ်ခန္ဓာကိုယ်ရဲ့ထုံထိုင်းမှုအသိဉာဏ်တို့ဝေဝါးမှုတို့မှလည်းပုံမအားကောင်းလာပြန်တော့ကျွတ်ကျွန်တော်ဒုတိယချိန်မြောက်မျက်နှာတက်လိုက်တယ်ဒါပေမဲ့ခဏပါပဲပြင်းထန်သောအိပ်ပျော်ဆေးတွေကညာပေါင်းများစွာအေးပြတ်မှုတွေနဲ့ပေါင်းပြီးကျွန်တော်ကိုအနိုင်တိုက်ဖို့အားတန်နေခဲ့ပါပြီရှိရှိဝေးဝေးစဉ်းစားမနေတော့ပါဘူးဖုန်းလေးကိုတပါးတည်းယူပြီးရေချိုးကန်းတွင်ဝင်လိုက်တယ်ပြီးတော့ရေကန်ပေါင်းပေါ်တီချတဲ့ကျွန်တော်ကိုယ်တိုင်ကတော့အင်ဂျီကိုချွတ်ပြီးရေကန်တွင်ခုန်ဆင်းလိုက်မိတယ်ခေါင်းမှာမြုပ်အောင်နှစ်ခါသုံးခါလောက်မြုပ်ချီပေါ်ကြီးလှုပ်လိုက်ပြီးစင်မှာတော့အင်မတန်အားကောင်းပါတယ်ဆိုတဲ့အိတ်ချင်စိတ်ဟာပျောက်ချင်းမလှပျောက်ရှလို့တွားရပါပြီဟာဟာပြကျင်အောင်ဟဲ့ဆေးစွန်းတီဒုတိယကြိမ်မက်ဆေ့ရင်းနှုန်းအတန်မီလာတော့သမကျက်ပဲဂိမ်းမဲဆွန်နေလို့ဖုံးသိမ်းခံရတာပါ။ဩတော်ပါသေးရဲ့ကျွန်တော်ကတခြားကြောင့်ထင်လို့ဘလို့မျိုးပြောတာလဲ။ကျွန်တော်နဲ့ဒီဝီညသကောင်ထီမအိတ်ပဲစကားပြောတာကိုသိသွားတယ်ထင်လို့ပါ။အဲ့ဒါတော့အသိခံပါမလား။ရင်းနှဲမှာအေးကနေဖြစ်သွားရတယ်။ကြည်နူးတလိုလိုပြောတလိုလိုလည်းဖြစ်သွားရပါတယ်။ဘာလို့မအိတ်သေးတာလဲ။ဒီဝီနဲ့စကားပြောဖို့စောင့်နေတာလေ။ညနဲ့နေပြီနော်အရင်ဒီချိန်ဆိုအိတ်ကြပြီ။စကားမှမပြောရသေးတာမနဲ့အလုပ်သွားရအောင်ပါမလားဟုတ်တယ်အဲ့လိုဆိုလဲအိပ်ပါတော့လားတော်ကြာမနဲ့မထနိုင်ပဲနေဦးမယ်ရပါတယ်ဘလို့ပဲဖြစ်ဖြစ်မထမဖြစ်တော့ထားရမှာပဲလေဒေဝီအလုံးအဆင်ပြေပါတယ်စိတ်လည်းမပူနဲ့မနဲ့ပြန်ဆိုဖုန်းလည်းပြန်ရမှာခုတော့ညနဲ့နေပြီနောက်နေ့မှဆက်ပြောကြမယ်အိပ်တော့နော်ဒေဝီဘက်ကနှုတ်ဆက်ရင်ပို့နေကြစတစ်ကာလေးတစ်ခုရောက်လာတယ်နေပါအောင်ဒေဝီကျွန်တော်ခွင်းတောင်းထားတာလေးကိုလည်းဒီချိန်တော့ဖြစ်ဖြစ်လိုက်ရောပေးပါအောင်ဗျာဒေဝီဘက်ကအကြကြီးတိတ်ဆိတ်သွားပါတယ်ညတထိတ်ထိတ်နဲ့စောင့်နေစင်မှာပဲစာအချို့အပိုင်းပိုင်းခွဲပြီးရောက်လာတယ်ရှင်ဘာလို့အဲ့လောက်တောင်ကျမနဲ့တွေ့ကျင်နေတာလဲဟင်ကျွန်တော်တပြင်းချမိလိုက်သလားပဲဒီလောကကြီးထဲမှာကျွန်တော်ကိုအဖက်လုပ်တဲ့တဦးသီးသောသစင်းကဒေဝီဖြစ်နေလို့ပေါ့ဒါပေမဲ့ထူစာချောင်းကိုအချိန်ချင်းမှားရိုက်မိနေတာကြောင့်ဒေဝီဘက်ကချက်ချင်းပဲစာပို့လာတယ်ထူးထူးခြားခြားပါလားဘာလို့စာတွေအလောက်မှားရိုက်နေတာလဲကျွန်တော်လက်တွေတုံနေလို့ပါဘာဖြစ်လို့လဲချမ်းလို့ဟင်းရှင်တို့အင်းတကောကအလောက်ချမ်းတယ်လားဒီမှာတော့မချမ်းပါဘူးမဟုတ်ဘူးကျွန်တော်ရေကန်နဲ့ဝင်စိန်ပြီးပြောနေလို့ချမ်းတာချက်ချင်းပဲသူမထမ်းမနားမလည်ဟန်စတစ်ကာလေးတစ်ခုရောက်လာတယ် question mark တစ်ခုရောပဲဒေဝီနဲ့စကားမပြောလိုက်ရပဲအိပ်ပျော်သွားမှာဆိုလို့လေအဲ့ဒါမအိပ်ချင်အောင်ရေကန်ထဲမှာဝင်စိန်နေတာဖျားဖျားရှင်ပါရီလုံနေတာလဲထွက်အခုထွက်ဟုတ်ကဲ့ထွက်လိုက်ပြီဒေဝီရေကန်ထဲကနေအပြင်ရောက်တော့တကူလုံးတဆက်ဆက်တုံညီနေပြီမြ мян အဝေးစားလဲပြောပါဒေဝီကျွန်တော်ဒေဝီကိုဘယ်တော့တွေးခွင့်ရမလဲအဝေးစားလဲပါအောင်ရပါတယ်ကျွန်တော်နေနိုင်ပါသေးတယ်ကျွန်တော်ပြောတာကိုသာဖြေပါတကယ်တော့ကျွန်တော်လုံးလုံးမနေနိုင်တော့ပါဘူးအန်ကျိတ်ထားတဲ့ကြားကမျက်လုံးတွေတစ်ချက်တစ်ချက်ပြာလာလို့ရေချိုးကန်းတောက်မှာထိုင်ချလိုက်ရတယ်ကျန်းငင်းတဲ့အုတ်သားနိုင်ရံတွေကယနေ့မှပုံမူအေးဆက်တာကျွန်တော်ခန္ဓာကိုယ်ကိုရေခဲနဲ့တို့နေသလိုပါပဲအခြေအနေကိုကျွန်တော်နားလည်ပါတယ်ဒါဟာဒေဝီကိုအကျဉ်းကျက်ထဲရောက်သွားစေမယ့်အကောင်းဆုံးဖြေအားပါဖြေပါဒေဝီကျွန်တော်ဒေဝီကိုအရန်တွေ့ကျင်နေပြီဒီတစ်ချိန်မှာလဲလက်ချောင်းတွေကထိမ့်ချုံရခက်လွန်းနေလို့အချိန်တော်ကြောင်အာယူပြီးပို့လိုက်ရတယ်လာမယ့်စနေနေ့အရင်နေ့ရပျော်လွန်းလို့မျိုးလုံးတွေတောင်ဝေသွားသလားပဲစလုံးတွေနှစ်ထပ်ဖြစ်နေလို့ဟုတ်မှဟုတ်ရဲ့လားပြန်ဖတ်တော့ကျွန်တော်ထင်တာမလွဲပါဘူးဒေဝီဖုန်းနံပါတ်ရောကျမမှာရှင်းဖုန်းနံပါတ်ရှိနေတာပဲကျမပဲဆက်လိုက်မယ်လက်ထဲကကင်ထားတဲ့ဖုန်းလွတ်ကျသွားတယ်ဝမ်းနေလို့မဟုတ်ပါဘူးကျွန်တော်လက်ကဖုန်းကိုဆက်ကင်မထားနိုင်တော့လို့ပါကြပြားကြပြားပြန်ကောက်ပြီးစာသုံးလုံးကိုကြိုးစားပြီးရိုက်တယ်လုံဖူးသမျှထဲမှာဒီစာသုံးလုံးဖုန်းထဲကထွက်သွားဖို့ကအခက်ခဲဆုံးလားတောင်မသိပါဘူးကြာလိုက်တာခက်ခဲလိုက်တာပြီးတော့ချမ်းလိုက်တာနောက်ဆုံးတော့မဖြစ်မနေထွက်သွားရဲ့အချိန်ကသူမဘက်ကစားတဲ့ကြောင်းပြန်လာနိုင်ပါတယ်ဒ
ဒါမှမဟုတ်ကနန်းတစ်ခုလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့ထိုအရာကိုကျွန်တော်မမြင်ရတော့ပါဘူး။ကျွန်တော်မြင်နေရတာကအပြာလွန်သွားပြီးနောက်အရာရာမဲမှောင်သွားတာကိုပါ။ဟုတ်ကဲ့အခန်း၅လေးကိုအပိုင်း၅လေးကိုဒီမှာပဲရန်နာလိုက်ပါမယ်နော်။ကျမတို့နောက်ထပ်အပိုင်း၆မှာပြန်လည်ဆုံတွေ့ကြပါမယ်ရှင်။ဒီအပိုင်း၅လေးကိုနားဆင်ပြီးသွားတဲ့နောက်မှာကလစ်ကာမောင်နှမတို့အနေနဲ့တွေးစရာလေးတွေကြံခဲ့မယ်ဆိုလို့ရှိရင် comment မှာရေးပေးခဲ့ကြပါအောင်နော်။နားဆင်ပြီးခဲ့သူအားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်။